ကျမောက်ရှန်ကုံမီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့တကုံမြို့သိအရှိပိုင်းမြို့နယ်အမှတ်3ချီကပညာထက်တန်းကျောင်းတွင်ကျောင်းသားကျောင်းသူများအခမဲ့စံတာပေးခြင်းဆောင်ရွက်တဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးကုံမြို့သိအရှိပိုင်းမြို့နယ်တွင်မြို့နယ်ချက်ချင်းဤအတင်းခွဲချက်ချင်းဤသူနာပြုတပ်ဖွဲ့နှင့်ဘတ်ဖရဘပါရှော့မစ္စတာအင်တာနက်ရှင်နယ်ဟက်ထရိနင်းစကူးကျွမ်းကျင်ပညာရှင်စပ
Akame Santa Luadana Piarin, Yune Tatini Tin Quema, Dapoemia Pizare, Go Pozone, Gutada, Buffet Babashov, Go Miger, Michel Head Training School, Jensen Santa Binashimiaga, Zana Dadumia, Zalda Tima Sadinga, Zalsen Zainti, Denida Tiny Dream, Akame Santa Luadana Pisama Bizaya, Zama Siasia Mamia, Amasania Quet Dawin Shidumia Gale, Luadimia Puba Bawin Samaja Lutiabare. ဒီကုမ္ပဏီတွေရှိပိုင်းမျိုးနဲ့တချင်နေတဲ့ခွဲမှာတဖွင့်များဟာအခြေခံပညာကျောင်းများရှိကျောင်းသားကျောင်းသူများအားအခမဲ့စံသားပေးခြင်းများဆောင်ရွက်တွင်စံသားကျောင်းကျင်းသူအဖွဲ့များဖြင့်ပူးပေါင်းပြီးဆောင်ရွက်ပေးလျက်ရှိကြောင်းသိရပါသည်။ဒီတဲ့ရင်ကိုတော့ဝင်းမောကပြပို့ထားပေဖြစ်ပါရဲ့ရှင်။